အားလုံးမင်္ဂလာပါ Redmi ရဲ့နောက်ဆုံးဝင်ရောက်လာတဲ့ Redmi 12C လေးကို unboxing လုပ်ပြီးတူတူကြည့်မှာဖြစ်ပါတယ် Redmi C series ရဲ့ထုံးစံတိုင်းအလန်းစားအမိုက်စားဆိုတဲ့ hardware တွေတော့ပါမှာမဟုတ်ဘူးပုံမှန် C series တွေမှာတွေ့နေကြအတိုင်းပဲ IPS LCD 6.71 inch HD resolution display ကိုပဲတက်ဆင်ပေးထားပြီးတော့ဘာ refresh rate မှပါဝင်လာခြင်းမရှိဘူး battery အနေနဲ့ကတော့ 9000 mAh ကိုတက်ဆင်ပေးထားတာဖြစ်ပြီးတော့ quick charging ပါဝင်လာမှာမဟုတ်ဘဲနဲ့10 watt ပဲ support ပေးမှာဖြစ်ပါတယ်စွမ်းဆောင်ရည်ပိုင်းအတွက်ကတော့ MediaTek Helio G85 ကိုပဲအသုံးပြုပေးထားတာဖြစ်ပြီးတော့အရင် gaming performance ကိုကောင်းမယ်လို့မျှော်လင့်လို့မရဘူးဘာလို့လဲဆိုတော့ဒီ G85 ကကျွန်တော် 1084G မှာဆိုရင်ကောင်းကောင်းအသုံးပြုခဲ့တယ်GPU ကလည်း Redmi 9မှာပါတဲ့ GPU နဲ့အတူတူပဲဖြစ်တဲ့ G52MC2 ကိုပဲသုံးပေးတာဖြစ်တဲ့အတွက်တော့ graphic အမြင်ကြီးရဖို့တိတ်ပြီးတော့မမျှော်လင့်ပါနဲ့ပုံမှန် daily usage သုံးဖို့ social media သုံးဖို့အတွက်တော့ကောင်းကောင်းအဆင်ပြေနိုင်တဲ့ဖုန်းတစ်လုံးဖြစ်တယ် camera ဘိုင်းအနေနဲ့ကတော့15 megapixel main camera ရဲ့2 megapixel depth sensor ရဲ့ပါဝင်ပြီးတော့ selfie camera ကတော့5 megapixel selfie camera ပါဝင်ပါတယ်ဒီဖုန်းကိုတော့ကျွန်တော်တို့က game ဆော့မယ်ဆိုပြီးတော့ hype ပြီးတော့ဝယ်ဖို့အားမပေးပါဘူး gyro တွေနောက် graphic setting တွေအရင်ပေါ်ချင်မှလည်းပေါ်မယ် graphic setting တွေကတော့အမြင့်တွေအများကြီးမြင်ရတာတော့သိကြတယ်အဲ့တော့အပြင်မှာဘယ်လိုအနေထားရှိတော့ကျွန်တော်တို့ unbox လုပ်ပြီးအတူတူကြည့်လိုက်ရအောင်ပါ Redmi 12C ပါလောလောဆယ်ကတော့ China stable version အနေနဲ့ပဲလာပါတယ်ဈေးနှုန်းတွေက4သိန်းအောက်အနေနဲ့ပဲဝင်မယ်6128ဆိုရင်ကျွန်တော်တို့3သိန်း9000ဝန်းကျင်ရှိလိမ့်မယ်4128ဆိုရင်3သိန်း6000ဝန်းကျင်ရှိလိမ့်မယ်464ဆိုရင်3သိန်းစွန်းစွန်းရှိမယ်ပေါ့နော်လောလောဆယ်တော့ Google service ကျွန်တော်တို့မရသေးပါဘူး Okay ကျွန်တော်ဒါ Redmi 12C ရဲ့အသားနာအနေထားလေးပါမြင်လိုက်ချင်းမှာကျွန်တော်တို့ဘာလို့သွား3ရစီတုံးဆိုတော့အရင်သုံးခဲ့တဲ့ Note 9 4G မှာသုံးထားခဲ့သလိုပဲနောက်က grid texture တွေထည့်ပေးထားတယ်နောက်သူ့မှာ Note 9 4G နဲ့မတူတဲ့ design ဆိုတာဘာဖြစ်သွားလဲဆိုတော့ diagonal line လေးပေါ့နော်ကျွန်တော် shape လေးတွေ diagonal line လေးပါလာတာရခင်တဲ့ပုံစံပြောင်းသွားတယ်နောက် camera band ကတော့ကျွန်တော်တို့အရင်သုံးခဲ့တဲ့ 10C ရဲ့ camera band design နဲ့ပဲသွားပြီးတော့ဆင်တယ် fingerprint ကနောက်ဖက်မှာပါတယ်နောက်ဒီမှာကျွန်တော်15 megapixel main camera ရဲ့နောက် depth sensor လေးတစ်လုံးဒီမှာထည့်ပေးထားတယ်ပေါ့နော်အရင်ဖုန်းက 9000 mAh ပါတယ်ဆိုပြီးတော့အရင်ထူတဲ့အနေအထားမှာတော့မရှိဘူးအပေါ်မှာတော့ကျွန်တော် 3.5mm audio jack ပါမယ်နောက်ဒီမှာ volume up down power button ပါမယ်အောက်ဖက်မှာတော့ speaker ပါမယ်ပေါ်ကတော့ကျွန်တော် micro port နဲ့ပဲလာပါတယ်ပေါ်က micro port နဲ့ပဲလာပါတယ်နောက်ဒီမှာ mic ပါမယ်ပေါ့နောက်ဒီဘက်အချမ်းမှာတော့ကျွန်တော်စင်းကတ်ထဲတဲ့အပေါ်လေးပါပါမယ်ကျွန်တော်ရှေ့ကတော့အားလုံးအမြင်တဲ့အတိုင်းပဲ notch နဲ့ 6.71 inch HD resolution display ကိုပဲအသုံးပြုရမှာဖြစ်ပါတယ်အဲ့တော့ဒါကတော့ 12C လေးရဲ့အသားအနာလေးဖြစ်ပါတယ် power point လေးခဏစောင့်လိုက်ပေါ့နော်ဒီနေရာမှာထည့်ပြောကြရှိတာ 12C ရဲ့ထုံးစံတိုင်းပဲပြောမှာပေါ့နော်ဆီလီကွန်မပါဘူးဗျ C series တွေအကုန်လုံး 9C တော့လည်းမပါခဲ့ဘူး 10C တော့လည်းမပါခဲ့ဘူး 12C မှာလည်းပါမလာဘူးပေါ့နော် C series တွေထုံးစံတာ gas slot ကတော့3 gas slot ဖြစ်သွားတဲ့နေ single 2 gas memory card ဖြိုင်းတူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ဆက်လက်လေးလုပ်လိုက်အောင်ပါ MIUI 13နဲ့ပဲလာပါတယ်ပေါ့နော် China stable version ဖြစ်တာနဲ့ညီကတော့ language မှာ English တစ်ခုပဲပါမယ်ပေါ့နော်အခြားတော့ဘာမှမပါဘူးတော့ 12C လေးကိုမြင်တွေ့ရမယ့်အနေထားပါကျွန်တော်ဒီမှာ brighter အကုန်အဆုံးတင်ပေးထားပါတယ်အလင်းကတော့လင်းနေဆိုတဲ့အထင်းမှာတော့ပါတယ်အရင်ကြီးတော့ brightness ကပြင်းပြင်းကြီးတော့လင်းမနေဘူး LCD ရဲ့ထုံးစံတိုင်းပေါ့နောက်တစ်ခုအနေနဲ့ကဒီ display မှာကျွန်တော်တို့ခုနရှေ့မှာလည်းပြောခဲ့ပါတယ်ဆိုတော့ဘာ refresh rate ညာ refresh rate မှာတော့ပါလာခြင်းမရှိဘူးနောက်ကင်မရာလေးကြည့်အောင်ပေါ့နော်ကင်မရာမှာကျွန်တော်တို့နည်းနည်းလေးတော့အပြင်မှာရိုက်တဲ့ပုံထည့်ပေးမယ်ဒီကင်မရာ15 megapixel main camera ပါတယ်ပါတဲ့ feature တွေကိုအရင်ကြည့်မယ်ပေါ့ဗီဒီယိုကတော့ကျွန်တော်တို့ Full HD 13fps နဲ့ပဲရိုက်လို့ရပါမယ်ရှေ့ဗီဒီယိုရောရှေ့ကင်မရာ5 megapixel ဗီဒီယိုက Full HD 13fps ရပါတယ် photo ပါမယ်နောက် portrait ပါမယ်နောက် night mode ပါမယ် portrait မှာကျွန်တော်တို့ aperture size ကိုစိတ်ကြိုက်ကျွန်တော်တို့ blur area aperture size ကိုစိတ်ကြိုက်ကျွန်တော်တို့ကစားပြီးတော့ရိုက်လို့ရပါတယ်နောက် night mode ပါမယ်နောက်မိုးမှာတော့15 megapixel ပါမယ်အဲ့တော့ပုံမှန် photo မှာတော့ AI mode ပါလားကြည့်ရအောင် photo မှာကိုကျွန်တော်တို့ဒီမှာ AI mode တော့icon တော့မပါဘူးပေါ့နော် algorithm ဘယ်လိုလုပ်ပြီးမယ်တော့မပြောတတ်ဘူး AI move ဆိုပြီးတော့တက်ပါတာမတွေ့ဘူး HDR move ပဲပါလာတာတွေ့ရပါတယ်ပုံရိပ်အနေငယ်ကတော့ကျွန်တော်အနောက်မှာထည့်လိုက်မယ်ကြည့်လိုက်ပေါ့နော်ဒါကတော့ကျွန်တော်တို့ selfie portrait အနေနဲ့ဆန်းထားတဲ့ပုံမှာရှေ့ကြည့်နောက်ဝါရိုက်ထားတာမဆိုးဘူးเนาะ color အလင်းမောင်ပါညာတော့ okay တယ်ပေါ့နောက်ဒီဟာဆိုလဲကျွန်တော်ဒါမီးလင်းအောင်တော့ရှိတယ် studio ထဲမှာရိုက်ထားတာ
5 megapixel နဲ့ပဲရိုက်ထားတယ်ဆိုပေမဲ့detail လေးတွေရတာမစိုးဘူးအရင်ဟိုကျွန်တော်ပြင်ပြီးတော့ဖွယ်သွားတာဖွာသွားတာတော့မရှိဘူးမှောင်ရင်တော့ကျွန်တော်နည်းနည်းတော့ noise ထနိုင်ပုံမှန်ကျွန်တော်တို့ဟို50 megapixel main camera နဲ့ရိုက်တဲ့အခါမှာလည်း detail ရတာမစိုးဘူးဒါပေမဲ့တိကျတာတစ်ခုကပါရှိလဲဆိုတော့ဒါကျွန်တော်ဒီဘက်ကဒီပန်းလေးကိုပဲကျွန်တော်ရိုက်တဲ့အနေအထားတစ်ခုမှာဒီ9မှုနဲ့ရိုက်တဲ့ပုံမှာဆိုရင်ပို့ပြီးတော့ contrast တွေပို့ရတာတွေ့ရတယ်။နောက်ပုံမှန်ပုံရိပ်ပေါ့နော်ကျွန်တော်ပုံမှန်ပုံရိပ်ဆိုတာကျွန်တော်ပုံမှန်ရိုက်တဲ့အနေအထားတစ်ခုမှာဆိုရင်ဒီလိုဓာတ်ပုံတွေကိုရိုက်လိုက်တဲ့အနေအထားကူမှာကျွန်တော် exposure ကလင်းတဲ့ဘက်ကိုသွားတယ်ပေါ့နော် exposure လင်းတယ်ရိုက်လိုက်တယ်ဆိုတာ ਨੇ သူကပုံမှန်နည်းနည်းမှိုင်းလေးရှိရဟိဆိုလဲသူက exposure ဆွဲတင်ပြီးတော့ရိုက်လိုက်တဲ့ပုံရိပ်ပုံထွက်လေးတွေမှာလင်းတဲ့ဘက်ကိုသွားတာကိုတွေ့ရတယ်။နောက်တစ်ချက်ရှိတာဒီကောင်နဲ့ကျွန်တော်တို့အကျန်းဓာတ်ပုံစမ်းရိုက်လာတဲ့အနေအထားတစ်ခုမှာဘာတွေ့ရလဲဆိုတော့နောက်တစ်ခုကဒီ OIS လည်းမပါတာဖြစ်တဲ့အတွက်ရိုက်နေတဲ့အချိန်မှာကိုရိုက်လိုက်တဲ့ object ကလှုပ်ရှားသွားတာပဲဖြစ်ကိုယ်ကင်မရာလှုပ်သွားတာဖြစ်ပေါ့နော်ပုံရိပ်ကနည်းနည်းတုံကျင်တယ်ပေါ့နော်အဲ့ဒါကတော့ဒါဒီစီတန်းဝင်းရင်ကင်မရာတွေမှာတွေ့လေတွေ့ထားရှိရတာပဲပေါ့ဒါကျွန်တော်9မှုနဲ့ရိုက်လိုက်တာ9မှုနဲ့ရိုက်လိုက်တော့နောက်ကဒီတကားတွေရှိတဲ့အခုံတွေရဲ့ contrast ကပိုတက်လာပြီးတော့ရုပ်ပိုကြွလာတယ်လို့ထင်ရတယ်ဒါပုံမှန် normal ရိုက်တဲ့အချိန်မှာတော့ skin တုံးကဟိုအပြင်မှာမြင်ရတဲ့ color အနေထားနဲ့အတိုင်းပဲပေါ့နော်အရင် saturate ဖြစ်တဲ့ color ကိုတော့မရအောင် saturation ဖြစ်တဲ့ပုံထွက်တွေကိုလိုချင်တယ်ဟေ့ဆိုရင်တော့ဒီကင်မရာကokay ဘူးပေါ့နော်ဒါကကျွန်တော်တို့ portrait နောက်ကအလင်းပြန်နေတဲ့အချိန်မှာရိုက်တာလေ portrait ပုံရတာအဆင်ပြေပါတယ်เนาะဘာပြောသူ 10C နဲ့ 12C မှာတော့ကင်မရာဟိုအရင်တိုးတက်လာတာမရှိဘူးပုံမှန်ပဲ 10C ရလို့ပဲ 12C မှာပဲအဲ့ဒီကင်မရာ reset အနေထားကိုပဲရတယ်ပေါ့ဒီ brand ပုံတွေဆိုလည်းတိတာတယ်အဓိကကျွန်တော် AI မှုမပါတာဖြစ်တဲ့အတွက်ကဒီပုံရိပ်တွေကိုအရင်ဆွဲမတင်ပေးဘူးပေါ့နော်နောက်ဒီအားကျွန်တော်တို့အပြင် landscape ကျွန်တော်တို့ရှောက်နည်းနည်းပါးပါးရိုက်လာတဲ့ပုံတွေပေါ့နော်အဲ့တော့ပုံမှန်ပါပဲအရင်ကျွန်တော်တို့ဟိုစုပ်ပြတ်နေအောင်စုပ်တယ်ဆိုတော့ကင်မရာလည်းမဟုတ်ဘူးပုံမှန်အနေထားမှာပဲတွေ့နေကြအနောက် level E တို့ Redmi 10C တို့မှာတွေ့နေကြကင်မရာအနေထားပဲပေါ့စပီကာတော့တစ်လုံးပဲပါပါတယ်အဲ့တော့ mono speaker ဖြစ်တော်ညာလဲအတန်တော်တော်ကျဲတဲ့အထက်မှာပါတဲ့စပီကာတစ်လုံးဖြစ်ပါတယ်ပြီးရဲ့ 12C ရဲ့စပီကာလေးရတယ်နော်ဒါတော့ကျွန်တော်တို့ 12C ရဲ့ display ရဲ့ရုပ်ထွက်ကာလအနေထားပါပုံမှန်တိုင်းပဲ HD resolution ဖြစ်တာနဲ့အညီကျွန်တော်တို့က display ကောင်းကောင်းကြည့်နေကြလို့ဆိုရင်ကတ်ကြည့်ရင်ရုပ်ထွက်ကဖာတယ်ဒါပေမဲ့ကျွန်တော် viewing angle ကတော့တော်တော်ရပါတယ် brightness ကအရင် AMOLED တွေလောက်မလင်းဘူးဆိုပေမဲ့အနေထားလဲအရင်စုပ်ပြတ်တက်ပြီးတော့မလင်းတဲ့အနေထားမှာတော့မဟုတ်ဘူးပုံမှန်အနေထားတစ်ခုမှာတော့ရှိတယ်တစ်ချက်နေတာတချို့ပုံရိပ်တွေမှာဒီမှာကျွန်တော်တို့ပြတဲ့နေရာမှာ contrast ကတော့နည်းနည်းလေးနည်းတယ်လို့ခံစားရတယ်နောက်အယောင်တွေပေါ့နော်အယောင်တွေပြတဲ့နေရာမှာဟို saturation နဲတာပေါ့အဓိကပြောရမယ်ဟဲ့ဆို color saturation မှာဆိုရင် saturation ကတော့ LCD ရဲ့ထုံးစံတိုင်းနည်းနည်းလေးနည်းပါတယ်ဒါပေမဲ့အရင်ကျွန်တော်တို့ပုံမှန်ဘယ်လိုပြောမလို့ဟိုအစိမ်းဖွေးဖွေးကြီးတို့အနီဖွေးဖွေးကြီးတို့ဘက်ကိုတော့မသွားဘူးโอเคပါအဲ့တော့ကျွန်တော်တို့အခုမြင်တွေ့ခဲ့ရတာတော့ 12C ရဲ့ color ရုပ်ထွက်အတန်အနေထားတွေကိုမြင်ခဲ့တွေ့ခဲ့ကြည့်ရှုခဲ့ရတာဖြစ်ပါတယ်အဲ့တော့ 12C ကိုကျွန်တော်တို့ unboxing လုပ်ပြီး first impression တွေနဲ့ပြောရရင်12C ကကျွန်တော်တို့အသစ်ထွက်လာလို့ဆိုပြီးတော့ 10C ထက်ပိုကောင်းလာတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူး
ပါဝင်တဲ့ကင်မရာတွေ display အရည်အသွေးအားလုံးဒီရခင်ထွက်ခဲ့တဲ့ 10C နဲ့အတူတူနီးပါပဲတစ်ချက်ပို့ပြီးတော့ကျွန်တော်စိတ်ထင်အားပြောရရင်တော့ speaker လေးကတော့ 12C မှာပို့ပြီးအတန်ကျလာတယ်လို့မြင်တယ်နောက် performance ဘိုင်းအနေနဲ့ကတော့ဒါ680ကြိုက်တဲ့လူလည်းရှိမယ်ဒါအောင် media depth ကြိုက်တဲ့လူလည်းရှိမယ်တေးကြတာတစ်ခုက 12C နောက်ဆုံးထွက်လို့ဆိုပြီးတော့ 10C ထက်တော့ battery ပိုခံမှာမှုတ်တယ်လို့ battery ပိုစားအောင်ပဲပေါ့ဘာလို့ဆိုတော့သူ12 nanometer SoC သုံးထားတာဖြစ်တဲ့အတွက် 10C မှာပို 10C လောက်တော့power consumption မှာကောင်းကောင်းထိန်းနိုင်မှာမဟုတ်ဘူး performance ဘိုင်းကတော့ gaming test လုပ်တဲ့အခါမှာတွေ့ပါလိမ့်မယ်အရင်တော့မမျှော်လင့်ပါနဲ့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲ game ဆော့ဖို့အတွက်ကတော့ 12C ဒီရွေးချယ်စရာတခုတော့မဟုတ်ဘူးဒါ daily usage သုံးဖို့အတွက်နဲ့ဒီလို screen size ကြီးနောက်ကင်မရာတင်းသုံးခြင်းနဲ့ဟိဆိုရင်တော့ဒီ 12C လေးကတော့ဈေးကွက်ထဲမှာတော့ဝင်နေပြီ Google service ကတော့မရသေးပါဘူးလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာနဲ့အဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်ပါခင်ဗျာ